알로 미 라마? 아, 디니가, 너? 디니가 저놈아, 냐리 바이 딴 니가 띵야로, 인자 나오자, 내가 엄마가 나이 때 나이네. 저놈 페이스북 보스 봐, 띵하다 보리. 아이, 띵하다, 내 빠들로, 저놈이야, 저보투 가, 내가. 호대카, 호대니, 동화, 디, 범아디오, 나가, 페드웨, 비랑, 투마, 가서 아메, 어, 우사함의 둘이 소비로 KNU 로 KIA 로 AA 로 에리 강사 우리네 두 이몬스키오 레 떼나래 아 저놈아 이몬스키 보고 표 위로 보내가오 떼나래 떼네 떼나 어 러보리 서베제 투자라 다 다루스고 아비로 아장베다 아비래 소 에로 하리네 투러 아 페이스북가 베라마 저놈하고 와보리 아이 아이 보 보스 그래 두 펴라이래 펴비로 ဒီ live team ပြောခွင့်ပေါ့လေလာဒီ live video လောက်တာကိုတလားပိတ်တယ်ဆိုပြီးတော့လာတယ်ဗျအဲ့တော့ဒါကြောင့်ကျွန်တော်ကဒါမှမဟုတ်တလားပိတ်တယ်ဆိုပြီးတော့ဟိုတင်လာတော့ကျွန်တော်ကပြန်ပြီး review လုပ်ဖို့အတွက် request လုပ်လိုက်တော့သူတို့ပြန်ပြီးပေးတယ်အဲ့ပုံနဲ့ပြန်ပြီးတော့သူထားလာလိုက်တယ်ဘာကြောင့်လဲဆိုတော့ဒီပုံတင်လာကကျွန်တော်တယောက်လေးတင်လာမှာတော့အများကြီးတင်ကြတာပဲလာအဲ့ဒါသူကသူတို့ကမှားလာဆိုတော့သူကပြန်ပြီးပြန်လိုက်ဒါကြောင့်ကျွန်တော်ကတော့စိုးရိမ်လာပါလေစိုးရိမ်လာတော့ဒီတကယ်လို့ Facebook မှာ like တက်တာမတွေ့ဘူးဆိုရင်တို့ YouTube မှာဝင်ကြပါဆိုအဲ့ဒီ post ဆောင်ကျွန်တော်တင်လိုက်သေးတယ်။ဘာဖြစ်တော့အဲ့ဒီတုန်းကဒီဂျီမွန်စကီးကိုဒီတိုင်းနာခေါင်းဆောင်နေတဲ့အတူတူကလည်းတင်ထားတဲ့ပုံကတော့အတိအပယ်ပါမရှိတာပြ။သူကအရက်ပဲပြတာလေ။ဟိုတနေ့ရတော့မှသူ့ရဲ့ MOD ကလည်း page ပါအရက်ပလင်းနေသေးတယ်တင်ထားလို့ကလည်းတော်တော်ကပွက်လို့ရိုက်သွားသေးတာ။သူကိုယ်တိုင်ပဲတင်ထားတာဖြစ်မှာမူယူနဲ့ကလည်းတိုက်ပွဲသတိမှမသိအရက်ပလင်းမှမသိပဲနဲ့ကလည်းဖိမခေါင်းမှမသိပဲနဲ့ကလည်းဟို Facebook ကနေတာလေ။ဖေဖို့ကပြီးတော့အရက်ပလင်းတွေတင်လာတော့ပြီးတော့ပါကလည်းတခြားရဲဘော်တယောက်ကလှုပ်ပါတယ်ဆိုပြီးတော့ကလည်းသူဟိုသူ့ဆွဲကြဒီသူ့ဆွဲကြအဲ့လိုရောက်လို့များဒီလောက်အရေးကြီးတဲ့ကာလမှာဒီအရက်သောက်နေတဲ့ပုံကုန်မျိုးဒီအချိန်မှာသူဘာလုပ်ရမလဲဆိုတော့ဗျာဒီလောက်တောင်မှအရေးကြီးလာသူဒီတွေခေါ်ရမယ်ဟုတ်လား PDF တက်တွေကို strategy နဲ့သူပြောရမယ်အနည်းဆုံးတိုင်းပြည်ကိုစကားပြောရမယ်လေဒီဂျီမွန်စကီးတို့လက်ရှိလာတို့ဘယ်ရောက်နေလဲမသိဘူးနေနေသားတွေသူကသူပဲဇုံးမှာလက်ဆုံးများမထောင်နေရပြည်သူတို့လည်းဘာပြောဘာမှမပြောပဲလေဟိုကလေအစိမ့်နေသူတို့ကနေရာယူဖြာခင်းမှုကိစ္စလုပ်နေတာလေဗျအဲ့တော့အဲ့လိုလုပ်တယ်ဆိုတော့ဒီဟာတဲ့ပတ်သက်လို့ဟာဒီ Facebook ကတော့အဲ့ဒါပြန်ပြီးတော့ review လုပ်လိုက်တာပဲလုပ်တဲ့အခါမှာတော့ဘယ်လိုတွေ့နိုင်လဲဆိုတော့ဗျာနော်ဒီရီမွန်စကီးကိုဘာမှလူတို့နဲ့မကဘူး Facebook ကမှမကြိုက်ဘူးမကြိုက်တဲ့အတွက်အဲ့ဒါ Facebook ကသူ့ကိုသူ့ပုံဖြုတ်ထားတဲ့အကြောင်းကိုတင်ထားတဲ့ဟာကို report ဝိုက်ထုတ်ရပေတယ်အဲ့ post ကမပြုတ်ပဲနဲ့ပြန်ရလာဒါကြောင့်ခင်ဗျားတို့လည်းကျွန်တော်ဒီညပြောနိုင်လားအဲ့တော့အရေးကြီးတဲ့ချက်ကကျွန်တော်ပြောချင်တာကတကယ်လို့ကျွန်တော် live ပေါ်မှာ live တက်တာမတွေ့ဘူးဆိုရင်နော် YouTube တော့အများအားကြည့်ဖို့နော်အဲ့ဒါကျွန်တော်ပြောတာမယ်အဲ့တော့ဒီညပြောမယ့်အကြောင်းအရာကတော့နော်နှစ်ချက်ပြောမယ်နော်အသားယူတဲ့ငကြီးနဲ့အကြံဖန်ပါစလာဒါကတော့ဘာလဲဆိုအသားယူတဲ့ငကြီးဆိုတော့သူတို့က calling ကိုတိုက်တယ်ပေါ့လေတိုက်တဲ့အခါမှာသူတို့ကလည်းဥဆောင်ပြီးတိုက်တဲ့ပုံစံမျိုးတကယ်မှာက calling ကိုတိုက်တာက KIA နဲ့ AA ကခေါင်းဆောင်တိုက်တာတိုက်ပြီးတော့သူတို့ပကဖားလဲပါသလိုတခြား local media လည်းအများကြီးပါတယ်ဝိုင်းတိုက်ကြတာအဲ့ဒါကိုသူတို့ကပဲလုပ်တဲ့ပုံစံမျိုးတွေနဲ့ကလည်းအလံကိုကလည်းဥအောင်တင်ပြီးတော့လုပ်နေတာเนาะအဲ့ဒီအလံဥအောင်တင်တာကတော့အဲ့ဒီအဆောက်အအုံမှာခင်ဗျားတို့เนาะဒီ calling မှာရှိတဲ့ PDF တွေဝေးဝေးလာချောင်းတော့เนาะစစ်ကိုရရမှာဘုံနဲ့လာကျင်းပြီးတော့တရားကြီးပြောင်းလုပ်နေမယ်သူတို့ကမြေပြင်ရဆုတ်ဝိုင်းမယ်လေချောင်းကလာမယ်လေအဲ့တော့သူတို့ကเนาะဖင်ရှည်ပြီးတော့ကလည်းဖင်ရပြီးတာအလံတင်လာတာအဲ့ဒီအဆောက်အအုံမှာသတိလာထားတော့เนาะအဲ့ဒီဇာတ်ပုံမှာအဲ့ဒီအလံတင်ထားတဲ့နေရာကိုဟိုကဒုံးပြန်နဲ့ချလိုက်မယ်နော်ဘုံးနဲ့ကျဲလိုက်မယ်အဲ့ဒါခင်ဗျားတို့အဲ့ဒါသတိထားဖို့နော်အဲ့ဒါရဲဘော်တွေတစ်ချက်ပြောလိုက်ဦးနော်ဘာဖြစ်သူတို့ကနေပြီးဟိုတစ်ခုခုကရရှာချေပြီးဆိုရင်ဟိုကဘုံးနာကျဲတာကြီးပဲဗျနော်အဲ့လိုကြီးဖြစ်တာပဲအခုလဲဒီ calling မှာရှိတဲ့ရဲဘော်တွေအဲ့ဒီဂျုံခန်းကိုအလံတင်ထားတဲ့နေရာနဲ့ကိုခင်ဗျားတို့ဝေးဝေးနေကြနော်အဲ့ဒါကိုကျွန်တော်သတိပေးနေတယ်အဲ့နောက်အဲ့တော့နောက်တစ်ခုကအကြံဖန်ပါစလာတော့ဒီတန်လွင် project ဆိုပြီးတော့လာတယ်ဗျအဲ့ဒီတန်ရင် project ကလည်းသူတို့အကြံဖန်လုပ်ထားတဲ့ဒီ website နဲ့ဘယ်လိုဆက်သွယ်လဲဆိုတာကိုကျွန်တော်တို့ရဲ့ကြီးဆက် hacker ဖွဲ့ရနေပို့လိုက်တော့အဲ့အဲ့ဒါလည်းကျွန်တော်ထည့်ပြောမယ်။ဒါပေမဲ့ပရမဘိုင်ဟာပရမချက်ကအသားယူတဲ့ငကြီးနဲ့အကြံဖန်ပါစလာ။ဒုတိယကတော့တော်လိုင်းသမားတွေဘုသူ့မှာခေါင်းဆောင်မတင်နဲ့ကိုယ်တိုင်လုပ်ကြ။နော်ကျွန်တော်တို့တမိုင်းမှာကျုံခဲ့ပြီးရှစ်လေးလုံးကာလမှာလဲနော်ကိုယ်တိုင်ဥဆောင်ခဲ့တဲ့ဒီចောင်းသားတွေကကိုယ်တိုင်မခေါင်းဆောင်ပဲနဲ့နော်ကောင်းဆောင်သွားနိုင်ငံရေးသမားတွေကိုကောင်းဆောင်တင်လိုက်တော့တကဘာမှပြရကရွာလေွားတာအခုလည်းအခုမဖြစ်စေနဲ့เนาะအဲ့ဒါနဲ့ပတ်သက်လို့ကျွန်တော်ပြောမယ်အဲ့တော့ဗရမချက်ကိုကျွန်တော်ပြောရမယ်ဆိုရင်
အသားယူတဲ့နေကြီးနဲ့အကြံဖန်ပါစလာနော်အဲ့တော့ပထမအသားယူတဲ့နေကြီးရောင်းပြောမယ်ဒီမှာကောလင်းမျိုးတိုက်ပွဲဟုတ်တဲ့ AA နဲ့ KI ရဥဆောင်ပြီးတော့ LPD ရဲ့ PDF တို့နဲ့တိုက်ပွဲပေါ်ဆောင်ခဲ့တာတဲ့ဒါအောင် NLD NUG ကာကွယ်ရေးဝန်ကြီးဌာနကပဲစီမံဆောင်ရွက်နေတာလို့လို့ညီပိနေရဝါဒဖြန့်နေကြတယ်ချက်တက်ကြသားမှာတဲ့ NUG ကတကယ်အစွားစားရှိရင်မန္တလေးတိုင်းကစစ်ခွေးတိုင်ရင်ဌာနချုပ်တွေတိုက်ပြလိုက်သားမှာတဲ့မြို့သိမ်းတိုက်ပွဲဆိုတာ NUG လည်းအဝေးကြီးမှာတဲ့လူတို့လှူဒါန်းထားတဲ့ဒေါ်လာသား200နီးပါးဟာပီရက်တပေါင်းကိုတေချာလက်နဲ့တေချာလေ့ကျင့်လက်နဲ့တက်ဆင်ပေးလို့ရတယ်ပမာဏပါတဲ့မြို့သိမ်းတိုက်ပွဲတွေကိုကောင်းစွာအကောင်အထည်ဖော်တိုင်မဲ့အင်အားပါအခုတော့အလူငွေတွေကိုကျိုးတဲ့သုံးတယ် NLD အာနာပြန်လဲတိဆောက်ရတဲ့သုံးနေတယ်အဲ့တော့သူတို့ပြောတာကဟို project ဒီ project ပဲမြို့ပြယူကြီးဘာညာရန်ကုန် project ဘကို project အဲ့ project တွေအကုန်လုံးမှအဲ့ဒီကောင်ကဘယ်ရောက်နေလဲအဲ့နော်အဲ့ UG ဆိုတာတွေလည်းအခုကေမှာခင်ဗျားတို့လုပ်ဖို့တူလို့လားဘယ်ရောက်နေကြလဲဝိုင်းမျိုးဒီအချိန်မှာဒီဟိုကောင်တွေကဘာလုပ်မလဲဆိုတော့ဒီပြင်ဦးလွင်မှာကနော်အခိုင်မှာယူပြီးတော့ပြန်ပြီးထိုးစစ်ဆင်ဖို့လုပ်နေတယ်အဲ့ဒါကြောင့်မလို့ဒီအချက်တွေကိုလည်းကျွန်တော်ခဏနေပြောမယ်နော်ဒီအချိန်မှာဒီမျိုးတွေဒီဟွာဒီမှာရှိတဲ့ဒီလို UG တွေကအပါအဝင်ကိုလုံနိုင်တာညများဆက်ပြီးတော့လုပ်ဖို့လိုတယ်เนาะအခုအဲ့ဒါတွေကအရေးကြီးနေတာသူတို့ project မျိုးစုံလုပ်တဲ့အခါကြီးရန်ကုန်ပြည်ကနန်းထိုင်အောင်စစ်စင်ရေလျှောက်ပြီးလုပ်တယ်ပြီးတော့ဘာမှဖြစ်မလာဘူးเนาะသူတို့အိတ်ထဲရောက်သွားတာကြီးပဲရောက်မလို့ဒီအချိန်မှာကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ဒီเนาะမျိုးသိမ်းတိုက်ပွဲတွေမှာကမြောက်ပိုင်းတပ်တွေသိမ်းမှနေကြီးပကဖားတွေအလန်တင်သတင်းတင်နေတာကောလင်းမျိုးသိမ်းတိုက်ပွဲမှာဦးဆောင်တာ KIA ဖြစ်တယ်နေကြီး MOD အမှတ်တ1စစ်တွေသားမှာကောလင်း KIA ပါဝင်ပြီးတော့ KIA စီရင်မျိုးနယ်စီရင်ဝယ် KIA ရာပဲထိန်းချုပ်တယ် BNI နဲ့ BBA ရာထိထိရောက်တိုက်နေတာเนาะ BNI ရာဒီ MNDAA ရဲ့တပ်ရေးမှတ်เนาะ6ဝ8ကဒါ BNI ပဲဘုံနယ်ကားတို့တက်ကဒီကိုးကောင်လည်းပို့ထားတယ်နောက်ပြီးတော့အားလုံးပေါင်းတိုက်ရင်တုံးရင်းနဲ့တိုက်နေတာတရင်ကတော့ဒီကိုးကောင်မှတိုက်နေတယ်ကြားထဲနှစ်ရင်းကတော့ဒီစကိုင်းမှတိုက်နေတာပဲသူတို့တကယ်တမ်းတိုက်နေတာ BBA နဲ့တကယ်တိုက်နေတာ BA ကတကယ်တမ်းတိုက်နေတာဟိုကเนาะခုနညောင်ပိုင်းမဟာမိတ်တပ်တွေကတော့မှချီးကျူးနေကြတယ်အဲ့တော့ဒီယာရီကတကယ်တမ်းတိုက်နေတဲ့တပ်တွေ line ပေါ်မှာဒီအာချောင်နေပြီးတော့ကြွားမနေဘူးအာချောင်နေပြီးကြွားနေတာကတော့ဘာလို့လဲဆိုတော့ဒီ NUG ကပြုတ်နေတာဗမာပြည်နယ်မှာပါတီကိုအခြေခံမခံမဲ့ပြည်သူကတည်းကယူရဲကိုယ်စားလှယ်တွေနဲ့အစိုးရဖွဲ့ဖို့လိုတယ်ဘယ်နှကြီးခေါင်းကြီးဥမာမတုံးဖို့အရေးကြီးတယ်ဘာကြောင့်လဲဆိုတော့အခုကဘာဖြစ်နေဆိုတော့ဗမာပြည်နယ်မှာကနော်တိုင်းသားပြည်နယ်တွေကတော့သူတို့ကသူတို့ပဲဟုတ်လားတိုင်းသားပြည်နယ်အစိုးရတွေကနော်တိုင်းသားတွေရဲ့စိတ်ဆန္ဒပဲသူတို့ဘယ်လိုလုပ်ချင်လဲသူတို့စိတ်စာတာတိုင်းလုပ်ရပါပဲဒါပေမဲ့လို့ဗမာပြည်နယ်မှာတော့အဓိကကြတာပါလဲဆိုရင်ဗမာပြည်မှာဘယ်ပါတီမှမမဝင်ခိုင်းတော့တယောက်ချင်းတီဝင်ခိုင်းဘာကြောင့်လဲဆိုတော့ဒီ NLD မှာမဲပေးရမယ်ဒီတော့နော်အရင်ကဒီကြံ့ဖို့ပါတီအဲ့ပါတီတွေရှင်တဲ့ကိစ္စကပြည်လူတွေတော်တော်ဒုက္ခရောက်တယ်ဗျာဘာကြောင့်လဲဆိုတော့ဒီပါတီတခုမဲကဟိုအပြည့်မရမှာဆိုလို့ပြည်သူတွေကိုပဲအကုန်လုံးထည့်ခိုင်းတယ်ဒီပါတီနိုင်အောင်လုပ်ရမယ်ဆိုပြီးထည့်ခိုင်းတယ်အဲ့တော့ဒီပါတီမှာအရွေးခံရတဲ့ဒီတော့ဒီအမတ်ဆိုတဲ့ကောင်ကဘာမှအယူချင်းပြီးတဲ့ကောင်တကယ်တကယ်ဘာမှလည်းကြောက်တူးတုံတဲ့ကောင်ရှိတဲ့ကောင်တကယ်တော့တိုက်တဲ့ပြောလူတွေတိုက်ပွဲဝင်တဲ့သူကနည်းနည်းပဲကြီးတာအများသူကလည်းကြောက်တူးတုံနေပြောကလည်းနောက်ရေးတာခုံတဲ့ကောင်မျိုးတွေဒီလိုကောင်မျိုးတွေကိုထပ်ပြီးတော့ဒီပါတီမှာ NLD မှာနိုင်ရမယ်ဆိုတာမျိုးနော်ဒီ NLD အပါတီအနိုင်ရရှိမှာပဲဒီမိုကရေစီရတော့မယ်ဆိုတဲ့ဒီဂျင်းတွေကိုခင်ဗျားတို့ကထပ်ပြီးတော့နော်လက်ခံဖို့မလိုတော့ဘူးဘာကြောင့်လဲဆိုတော့ရှိနော်ဆက်ဗမာနိုင်ငံရေးအခင်းကျင်းရတယ်ပဲရှိမှာတဲ့ဒီမိုကရေစီကိုမဲပေးပွဲနဲ့တော့ဆုံးပြမှာမဟုတ်ဘူးနော်ပြည်သူကိုယ်စားလှယ်ကဒီစစ်ခွေးတွေကိုအပြတ်နော်အမြင့်ပြုတ်ခြေမုံပြီးတော့ပဲအဲပြီးတော့မှပဲအဲ့ရပြည်သူအစိုးရတွေကနော်ရွေးချယ်မှာအဲ့တော့ခင်ဗျားတို့အနေနဲ့ဗမာပြည်သူလူထုတွေအရေးကြီးတဲ့ချက်ကပါတီကိုအခြေခံပြီးတော့မဲပေးတဲ့စနစ်ကိုဗမာပြည်နယ်မှာလုံးဝဖျက်သိမ်းဖို့လိုတယ်ဒါပါတီရမှဒီမဲကိုနော်ပါတီနဲ့မဝင်ခိုင်းမှုလို့လေပြည်သူတွေအနေနဲ့ကိုယ့်အတွက်တကယ်လှုပ်ပေးနေတဲ့လူတွေကိုယ့်ရဲ့ခေါင်းဆောင်တွေကိုမြေပြင်မှာတကယ်တော့ပြည်သူအတွက်အကျိုးဆောင်ရွက်နေတဲ့လူတွေအဲ့ဒီမှာတော်လိုင်းသွားရတဲ့ပါမှာပဲနော်အဲ့တော့သူတို့ကမှပြည်သူကဓာတ်ရိုက်ယူဖို့လို့လေတက်ဆိုင်ရမျိုးတွေတွေရက်ွက်တွေအရာတစ်စိတိုက်တွေဒေသကြီးတွေအဲ့ဒီမှာရှိတဲ့တကယ်တော့တော်တဲ့တတ်တဲ့တကယ်တော့ပြည်သူအကျိုးကိုလူလူလားတကယ်လားလှုပ်တဲ့တကယ်လားအနစ်နာခံတဲ့လူတွေကိုပြည်သူကတိုက်ရိုက်ရွေးရမယ်အဲ့ရွေးတဲ့လူတွေကပဲစုပေါင်းပြီးတော့အစိုးရဖွဲ့ရမယ်အဲ့ပုံစံမျိုးလုပ်ရမယ်ဒီ NLD မှမလို့ဒီခွတ်တောင်းအလံမလို့ဘာကြောင့်လဲခွတ်တောင်းဆိုတာခင်ဗျာငါတရိစာငါတရိစာကိုအလံမှာတင်လိုက်ရင်တော့ဒါကိုကြက်တည်ရုံမရှိဘူးဘယ်နိုင်ငံမှမှကတရိစာအလံကိုအလံတင်မနေဘူးနော်အဲ့တော့ဖျားလို့အနေနဲ့ကဘာလဲဆိုတော့ကျွန်တော်တို့ကလူသားတွေလူတွေဆိုတာအသိဉာဏ်ရှိတယ်နော်ကျွန်တော်တို့ကလူအသိဉာဏ်ရှိတယ်တရိစာအသိဉာဏ်မရှိဘူး
ကျားတို့ဓာောင်းပဲဖြစ်ဖြစ်ခြင်သေးပဲဖြစ်ဖြစ်မြေခွေးပဲဖြစ်ဖြစ်ဒါတရိษံနေတရိษံနေကိုကျားတို့ကဘာမှငကားပဲဖြစ်နော်ငကားကိုဘုံငကားကိုဆိုလို့မဟုတ်ဘူးနော်ကျွန်တော်တရိษံငကားကိုပြောတာနော်ဟိုကတော့သွားမပြောနဲ့ဘာဖြစ်အဲ့ဓာဒီအကုန်လုံးကဘာလဲဆိုတော့ကျွန်တော်တို့ကသာတရိษံနေတရိษံကိုဘာမှကျွန်တော်တို့ကနော်ဒီဥဒိဋ္ဌားစရာမလိုကျွန်တော်တို့ကလူသားတွေလူတွေဆိုတာဘာလဲဆိုရင်ကျွန်တော်တို့အနေနဲ့ကအသိညာရှိတယ်စင်ကျင်တုံတရားရှိတယ်ဒါကိုပဲခြေခံရမယ်နော်အဲ့ဒါကြောင့်လို့အရေးကြီးတာပါတော့ဒီစင်ကျင်တုံတရားရှိတဲ့လူတွေကတိုင်းပြည်အတွက်အနစ်နာခံတဲ့လူတွေရတာလည်းတိုင်းပြည်ကိုဦးဆောင်ရမယ်။ဘာမှကျွန်တော်တို့ကဓာောင်းနေပါတွေကတရိษံတွေကိုပဲတင်စားမလို့ဓာောင်းကိုလည်းတင်စားမလို့ချင်းသေးလည်းတင်စားမလို့ဘာတရိษံတွေဓာောင်းလည်းတရိษံနဲ့ချင်းသေးလည်းတရိษံပဲ။တရိษံကဘာမှကျွန်တော်တို့ကဥဒိဋ္ဌားစရာမလို့ကျွန်တော်ဥဒိဋ္ဌားမှာလူသားပဲဒီကသာမှာ။နော်လူသားအဓိကလည်းလူသားတွေကြောင်းကောင်းကျိုးအတွက်ပြည်သူတွေကောင်းကျိုးအတွက်ဓာတွေကိုအဓိကထားတဲ့လူတွေဓာအတွက်ယက်တည်တဲ့လူတွေကိုပဲဓာအောင်လုပ်ပါမယ်။ဒီလိုနော်ဖော်ညွှန်းချက်ကိုပါအခြေခံတဲ့လူသားဆန်တဲ့နိုင်ငံရေးသမားတွေလူသားကိုတွေးခေါ်နိုင်တဲ့ခေါင်းဆောင်တွေလူသားအတွက်အကျိုးပြုတဲ့လူတွေကိုဒါအောင်ပဲကျွန်တော်တို့ကနော်ဟိုဥဒိတ်ထားပြီးတော့မှဒီလိုလူတွေကတိုင်းပြည်ကိုခေါင်းဆောင်ပါမယ်အဲ့ဒါတစ်ချက်ပေါ့အဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ကဘာပြောရှင်လဲဆိုတော့ PRN နဲ့ BPL ကထိရောက်တိုက်နေတာဗမာပြည်နယ်မှာပါတီကိုအခြေခံမခံမဲ့ပြည်သူကဒါရိုက်ရွေးတဲ့ကိုယ်စားလှယ်တွေနဲ့အစိုးရဖွဲ့ဖို့လိုတယ်ဘယ်အင်ဂျီခေါင်းယူမှမသိမ့်ဖို့မသုံးဖို့အရေးကြီးတယ်အဲ့ဒီမှာတော့ဒီလုံနေတဲ့ဟာတွေကပါလဲဆိုတော့ MOD နဲ့ဟိန်းစော်ညိုကနေပြီးတော့စာပြူတန်ပြူလုံနေလားသူတို့စာပြူနာပြူလုံနေတာတွေကိုပြည်သူတွေနဲ့ကဂျင်းမင်းပြူတို့အရေးကြီးတယ်ဒါကြောင့်မို့ကျွန်တော်တို့ကပြောရမှာပါလဲဆိုတော့ဒီအခြေအကျကျွန်တော်တို့ကဘာမှသတိဆောင်ဟိုကကနော်အလာမတင်စရာလည်းမလိုသတိဆောင်ဟိုကကိုကျွန်တော်တို့နော်ဘယူဆိုင်စရာလည်းမလိုဘာကြောင့်သတိဆောင်ပဲလူသားကလူသားပဲဒေါင်းပဲဖြစ်ဖြစ်ချင်းသေးပဲဖြစ်ဖြစ်ဒီလိုဟာတွေကသတိဆောင်နေဒီသတိဆောင်တွေကိုအလာမတင်စရာမလိုကျွန်တော်တို့အနေနဲ့ဘာအုပ်တော့ရမလဲဆိုတော့ကျွန်တော်တို့အနေနဲ့ကလူသားကိုအခြေခံတယ်နော်အရင်တစ်ခစ်တစ်ခါတော့ဟုတ်တယ်လေဗမာအလံဘရင်အလံကခေါင်းတောင်းသိရှိတယ်ပါဒါတွေကထပြီးွားပြီအနာအတိတ်မှာကြံခဲ့ပြီအနာကတ်မှာကျွန်တော်တို့အနေနဲ့ဆိုရင်လူသားကိုအဓိကထားပြီးတော့လူအကျိုးစီးပွားအတွက်နိုင်ငံသားအကျိုးစီးပွားရဲ့ထိထိရောက်ရောက်လုပ်ပေးတဲ့နိုင်ငံရေး policy နိုင်ငံရေးခေါင်းဆောင်တွေဒါတွေပဲကျွန်တော်လို့တယ်အဲ့ဒါကိုအဓိကထားပြီးတော့မှစစ်မှန်တဲ့ federalism နဲ့လူမျိုးဘာသာပေါင်းစုံစနစ်ကိုတည်ဆောက်ရမယ်အဲ့ဒီခါမှာလည်းပဲကျွန်တော်တို့ပြောချင်တာဒီတိုင်းပြည်တစ်ခုလွတ်မြောက်တယ်ဆိုတာနော်ဒီမြောက်ပိုင်းပဲလွတ်မှကချင်ပဲလွတ်မှကရင်ပဲလွတ်မှမဟုတ်ဘူးနော်အကုန်လုံးတတိယပြင်းကြီးလွတ်ရမယ်အဲ့လိုလွတ်တဲ့အပြင်တက်ဆိုင်ရာတိုင်းသားဒေသတွေရာလည်းပဲသူတို့ဒေသတွေသူတို့ခေါင်းဆောင်တွေသူတို့ရဲ့လူမျိုးတွေနဲ့ကိုက်ညီမဲ့နိုင်ငံရေးစနစ်သူတို့ကသူတို့လွတ်လာကျင်လို့ရမယ်ကျွန်တော်အခုပြောချင်တာကတော့တိုင်းသားခေါင်းဆောင်တွေအနေနဲ့သူတို့ပြည်နယ်မှာသူတို့ဖွဲ့စည်းပုံအုပ်ချုပ်ပုံအခြေခံအုပ်တွေသူတို့ကြိုက်တယ်လို့ရေးဆွဲရမယ်သူတို့လူမျိုးသူတို့ပြည်နယ်သားရဲ့စိတ်ဆန္ဒရေးရေးဆွဲရမယ်ကျွန်တော်အခုပြောချင်တာကဗမာပြည်နယ်မှာကိုက်ဗမာပြည်နယ်မှာရွေးကောက်ပွဲမှာတော့ဒေပါတီယိုမှအခြေခံတဲ့ရွေးကောက်ပွဲကိုလုပ်ဖို့မလိုဘူးတက်ဆိုင်ရာပြည်သူတွေဟာကိုယ့်ရဲ့ရရွာအကျိုးစီးပွားကိုယ့်ရဲ့ရရွာအကျိုးကိုယ့်ကိုကာကွယ်တဲ့လူတွေကိုဥဆောင်ပေးမဲ့လူတွေကိုပဲခင်ဗျားတို့ရွေးရမယ်အဲ့ဒီလူတွေကရွေးပြီးတော့ဗမာပြည်နယ်အစိုးရကိုဖွဲ့ရမယ်နော်ဒါဗမာပြည်နယ်လည်းပြောတာတိုင်းသားကိစ္စကတော့ကျွန်တော်မပြောဘူးဘာကြောင့်လဲတက်ဆိုင်ရာတိုင်းသားခေါင်းဆောင်တွေသူတို့တိုင်းသားတွေကသူတို့စိတ်ဆန္ဒတွေသူတို့ကစိတ်ဆန္ဒသူတို့ရွေးချယ်တဲ့သူကသူတို့เนาะဒါကကျွန်တော်တို့ကပြည်တော်စုတစ်ခုလုံးကလက်ခံရမယ်ဒီတစ်ချက်ကိုကျွန်တော်ပြောတာအဲတော့ဒီလိုအခြေအနေမှာပြည်သူတွေအနေနဲ့ကတော့အရေးကြီးတယ်တွန်လိုင်းရတယ်အရန်အချိန်တက်လာတယ်တက်လာတဲ့အခါမှာဒီစီရေးအခြေအနေကဘလို့ရှိသလဲဆိုတော့သူတို့အနေနဲ့ကဒီเนาะပြင်ဦးလွင်ကောင်ကသူကအဓိကထားပြီးတော့ပြန်ပြီးမြောက်ပိုင်းကိုထိုးစစ်ဆင်ဖို့စီစဉ်နေတယ်ဗျเนาะအဲ့အချက်ကိုကျွန်တော်တို့ဒီထားရမယ်အဲတော့ဒီမှာဆိုရင်ဒါပြင်ဦးလွင်ကိုကြည့်မယ်မန္တလေးတိုင်းပါလေအာပြင်ဦးလေနော်မန္တလေးပြင်ဦးလေပြင်ဦးလေကမန္တလေးကနေခင်ဗျားသိကြီးသားပဲအဲ့တော့ဒီပြင်ဦးလွင်ကနေပြီးဘယ်လိုအထိသူကသွားမလဲဆိုတော့မြောက်ပိုင်းဆိုရင်ပြင်ဦးလွင်ကနေပြီးတော့တက်သွားတယ်ဆိုရင်ဘယ်လိုရှိလဲဆိုရင်ဒီကနေတီဘောတို့နော်ဒီမှာနောင်ချိုတို့တီဘောတို့ကြောင်မဲတို့လာရှိုးတို့အဲ့ဒါကြီးရှိတယ်ဒါရှမ်းမြောက်ပေါ့လေရှမ်းမြောက်ကိုအဲ့လိုတက်သွားနိုင်တယ်ရှမ်းမြောက်တက်သွားမယ်အဲ့တော့အခုရှမ်းမြောက်မှာအဓိကတိုက်ပွဲတွေဖြစ်နေတဲ့နေရာတွေပေါ့လေအရာမှာတစ်ဆင့်နော်ချင်းချွေဟော်တို့ဘာလို့အဲ့ဒီကိုသူရောက်သွားမယ်ဒီပန်ဆန်းတို့အဲ့တော့ဒီပြင်ဦးလွင်ရနေပြီသူကဒီရှမ်းမြောက်ဒီဘက်ကိုလည်းတက်လို့ရတယ်ဒီဘက်လည်းသွားလို့ရတယ်အဲ့တော့အရေးကြီးတဲ့နေရာတွေမှာဒီလမ်းတစ်လျှောက်တွေမှာနော်ဒီစကစအားနေပြီသူတက်လာဖို့အဓိကအပြင်နေတယ်ပြင်ဦးလွင်ကိုအသုံးပြုပြီးသူကနေပြီးတော့မြောက်ပိုင်းကိုထိုးစစ်ဆင်ဖို့နော်အရှေ့မြောက်ပိုင်းကိုထိုးစစ်ဆင်ဖို့လုပ်နေတယ်ရောက်လို့ဖြစ်နိုင်တော့ဒီလမ်းခရီးတွေမှာသွားလို့မရအောင်ဖြစ်နေတော့အဲ့မှာရှိတဲ့တရားတွေညာညာချိုးပြဖို့လိုတယ်နော်တရားတွေချိုးရမယ်ပြက်စီးတာကိစ္စမရှိဘူးကျွန်တော်တို့တိုင်းပြီးလွတ်မြောက်သွားရင်ပြန်ပြီးစောင့်မယ်
เนาะเปลี่ยนซ่อมจนเราก็เลยอินเจเนียร์ไปบาบาอีลงมาจนเราก็ไล่ลาไปซ่อมไปวายเนาะวายลงไปอินเจเนียร์เนาะเออดีเฉยมาแล้วดีดอลลาร์นี่อ่อมเงินหมดเยอะจริงๆဖြတ်တင်ဖြတ်တယ်ล่ะဖြတ်ပိတ်တင်ပိတ်တယ်ပိတ်တင်ล่ะပိတ်ไปဒါမျိုးလို့ရမယ်ဒီကောင်တွေอ่ะဒီပြင်ဥတွင်ဟိုมาအခြေခံပြီးတော့มาပြန်ပြီးရှမ်းမြောက်ကိုတိုက်ဖို့လို့အဲ့တော့ရှမ်းမြောက်မှာဒီမှာမိုးကုတ်တို့မိုးမိတ်တွေကတော့ TN area လှုပ်ရှားနေတယ်အဲ့လှုပ်ရှားနေတဲ့ TN area တက်နေတဲ့ကျွန်တော် PDF တွေအကုန်လုံးပူပေါင်းပြီးတိုက်ရမယ်ဒါကဒပိုင်းပေါ့လေအဲ့ခါမှာဆိုရင်ကျွန်တော်တို့ကအနောက်เนาะမြောက်ပိုင်းကိုပြန်ပြီးကြည့်လိုက်တဲ့ခါမှာဒီမှာကြတော့ခင်ဗျားတို့เนาะ calling window ကအတူပဲ calling ကတော့เนาะနေရာပေးတော့မတွေ့ရဘူးလေဟဲ့လားဒါ window ရှိတယ်ဒါ window အထိကျွန်တော်တို့ကဒီเนาะပြည်သူဒေါ်လာရင်းတက်တရား window ဒီရောက်လာပြီရောက်လာတော့ဒီမှာပြင်ဦးတွေရှိတယ်เนาะဒီမှာ window ရှိတယ်ဒီမှာပြင်ဦးတွေရှိတယ်ဒီကောင်တွေကနေဒီအရှိမြောက်ပိုင်းကိုတိုက်ဖို့လို့လာအဲ့တော့ဖြစ်နိုင်ဒီဘက်ဝင်းသူတို့เนาะဒီဘက်မှာရှိတဲ့ TNA တို့ကများများကျွန်တော်တို့ကဖိပေးဖို့လို့တယ်ဒီမှာဒီဖိပေးတော့မှဒီကောင်တွေကိုဘလို့ဖြစ်သွားနိုင်တော့ဒီမှာရှိတဲ့စေခွေးတက်ကဒီအရှိမြောက်ပိုင်းကိုတက်တယ်ဆိုရင်ဒီမြောက်ပိုင်းမှာအမေရှိတက်တရားလေအရှိမြောက်ပိုင်းကတိုက်နေမယ်ထို့အတူပဲအနောက်ဘက်ကလည်းเนาะဒီလိုတိုက်မယ်ဆိုရင်ဒီကောင်တွေကိုနှစ်ဖက်ညှပ်ပြီးတော့တိုက်နိုင်ဖို့လို့တယ်เนาะဒါဒီလိုလှုပ်ဖို့အတွက်အရေးကြီးတဲ့ချက်တွေကျွန်တော်ပြောနေတာเนาะရမလို့ဒီအခုအထိဒီ calling window ရရှိခြင်းဟာဆိုရင်ဒါအဓိကကြာနေတယ်။ဒါကြောင့်မလို့ဒီ calling window ရခြင်းအပြင်ဒီပြင်တွေမှာတတ်ဆွဲလာတဲ့เนาะရှမ်းမြောက်ကိုတိုက်မဲ့ကောင်တွေကိုလည်းပဲကျွန်တော်တို့เนาะဖြစ်နိုင်ရင်တိုက်နေတော့များများပိတ်ဆို့ပေးဖို့လိုတယ်။အဲဒါကเนาะအရေးကြီးတဲ့အချက်ပေါ့။ဒီ CA ပဲအရေးကြီးလာတဲ့အချက်တွေမှာဆိုရင်ဒီတိုက်เนาะပြည်နယ်တွေကဘလို့ရသွားမလဲဆိုတော့ calling တွေချင်းဆွေ or တွေဖောင်းဆိုင်ကျူကုတ်တဲ့နီနန်းခမ်းမုံကိုခမ်းပတ်ပင်လေဘူးဒီမျိုးတွေရွာပြီလို့ဆိုတယ်အဲဒါကတော့ဒီမှာအကျေချက်လိုက်တော့ဇကိုင်းတိုင်းကိုအကျေချက်လိုက်ရင်နော်အခုရွာတဲ့ဒေသတွေပေါ့နော်ဒီကတားခိုင်းနေပါလေဒီမူတင်ရဒေသတွေမှာရနေတဲ့သဘောတွေရှိနေအဲ့တော့ဒါကြောင့်မို့ဒီကတားခိုင်းနေဒီတို့ခိုင်းနေမှာဆိုရင်ကျွန်တော်တို့ကနော်ဟိုရနေပြီဆိုတဲ့အတွက်ဒီရှိတဲ့ဒေသတွေမှာလည်းပဲနော်ဖြစ်နိုင်ရင်တိုက်ပွဲဝင်တဲ့ local PDF တွေနေရလက်နဲ့မပြည့်စုံတဲ့လူတွေရလည်းပဲဟုတ်တယ်နေ့ကကျွန်တော်ပြောလို့ပေါ့လေဖြစ်နိုင်တော့ဆက်သွဲရေးလမ်းကြောင်းတွေဖြတ်တောက်နိုင်အောင်လုပ်ပါဝိုင်းပြီးတော့เนาะရှေ့မှာဒီကောင်တွေရနေပြီးအခုပြင်ဦးဝင်ရနေပြီးတော့ထိုးစစ်ဆင်ဖို့လုပ်နေတယ်အဲ့ထိုးစစ်ဆင်ဖို့လုပ်နေတဲ့ကောင်တွေကိုကျွန်တော်ကရိုက်ချိုးနိုင်ဖို့လုပ်တယ်ရိုက်ချိုးနိုင်ပြီးစေဦးကျိုးရင်တော့ပြီးပြီเนาะမန္တလေးတီတော့ဖြစ်မယ်အဲ့တော့ဒီကောင်တွေကိုတတ်နိုင်အောင်နှောက်ချက်ဖို့ပါဆိုရင်ရှိသမျှ PDF တွေအကုန်လုံးကဝိုင်းဝန်းပြီးတော့မှเนาะလုပ်ကြပါเนาะ PDF ဟုတ်ပြီဖြစ်စေမဟုတ်ပြီဖြစ်စေဒီလန်ကီးမှာတတ်နိုင်လောက်ဒီကောင်တွေသွားလို့မရအောင်များကိုဝိုင်းပြောတော့ဖြစ်တယ်တဲ့နီးနဲ့ဝိုင်းပြီးလုံးကြဖို့အရေးကြီးတယ်။ဘာကြောင့်လဲဆိုတော့ရှမ်းမြောက်ကတိုက်နေတဲ့ကျွန်တော်တို့အရှိတန်းမှာတိုက်နေ MNDA တို့ TNLA တို့ဒီရဲဘော်တွေကိုလည်းနောက်တန်းမှာရှိတဲ့ကျွန်တော်ပြည်သူလူတရလောကဝိုင်းကူညီတဲ့အနေနဲ့ကိုယ်ဒေတာတွေကနေကိုနော်ဖြစ်နေတဲ့လောက်နော်ဒီကောင်တွေရှေ့တိုးလို့မရအောင်များကိုဝိုင်းလုံးကြဖို့အရေးကြီးတယ်နော်အဲ့ဒါကိုကျွန်တော်ကနော်ပြောချင်တယ်နော်အဲ့တော့ဒီအချိန်မှာတော့နော်ဒီလိုအခင်းကျင်းတွေကဖြစ်လာတယ်ဗျเนาะအဲ့လိုဖြစ်လာတဲ့ချိန်မှာအဲဟိုကောင်မကလည်းထပ်ပြီးတော့เนาะလုတ်ရတယ်မမများနဲ့ပွဲကမယ်တဲ့အဲ့တော့မမများနဲ့ဝဲကမယ်ဆိုဒီကောင်ကဒီမှာဆိုရင်တော့ဒီအလေပိုင်းကဘယ်မျိုးတွေပါလေရပြီပြူလဲဆိုတော့ तू ကเนาะ तू ကမဲဖောက်တော့လာဒီမဲဖောက်တော့လာ तू လုပ်တဲ့ project ကဒီမှာတန်လွင် project ဗျเนาะတန်လွင် project အဲ့တန်လွင် project မှာနော်တာလင်ပရောဂျက်မှာဆိုရင်ဒါနဲ့ပတ်သက်တဲ့ဒါမမများနဲ့ပွဲကမယ်ဆိုတာလာတယ်ဗျအဲ့တော့မမများနဲ့ပွဲကမယ်ကိုတကယ်တကယ်တော့ဘယ်အလုပ်တဲ့ WLMS ဆိုတဲ့ .org ဆိုတဲ့အဲ့ငရိတ်အဖွဲ့တွေကပဲလုပ်တာဒီ WLMS ဆို .org ဆိုတဲ့ငရိတ်အဖွဲ့ကဘယ်လိုကျွန်တော်တို့တွေ့နိုင်တယ်ဆိုရင်เนาะအဲ့လာနဲ့ပတ်သက်လို့ website ကိုကျွန်တော်ကြည့်လိုက်မယ်ကြည့်တဲ့အခါမှာเนาะဒါ WLMS ဆို .org ဆိုတဲ့ websiteနော်အဲ website ကိုကျွန်တော်ရှာကြည့်တယ်ပေါ့လေဒါကတော့ကျွန်တော်ရှာကြည့်တဲ့ဟာပေါ့ကျွန်တော်ရဲ့ဟိုကြီးဆက်ဟက်ကာဖို့ရကျွန်တော်ပြောတော့သူတို့ဝိုင်းပြီးရှာပေးတယ်ရှာပြီးတော့သူတို့ရှာတဲ့အချက်တွေပေါ့နော်ရှာတဲ့နီးမျိုးတွေ URL လို့ရှာတယ်နော်အဲ့ဒါဒီတဲ့ဒီမမများနဲ့ပွဲကမယ်တန်လွင် project နဲ့ဘလို့ဆက်ဆက်တယ်ဆိုတာကိုနော်ဒီမှာဆက်ပြီးတော့သူတို့ရှာကြတာဒါတော့သူရှာကြတဲ့ဟာတွေပေါ့ DNS ဟက်ကာတွေပါအကုန်လုံးဒါကြည့်ပြီးတော့နော် website တွေအကုန်လုံးရှာတယ်ဒီ domain name တွေပိုင်းနဲ့သူတို့ရှာတယ်နော်ရှာတဲ့ခါမှာတော့ဗာတွေ့လဲဆိုတော့ဒီဟာနဲ့သွားပြီးအဲ့ project ကဘယ်ရောက်သွားလုံနိုင်လဲဆိုတော့ဒီနော်အမေရိကကပဲကိုင်နေတာပဲနော်ဒီမှာစန်တာကလာရာဆိုတာတွေ့တယ်စန်တာကလာရာအဲ့ project ကဘယ်ရောက်ကိုင်လဲဆိုအမေရိကကပဲကိုင်နေတာပဲနော် USA အဲ့ဒါကပဲလမ်းကိုင်နေတာပဲသူတို့ပဲဒီဟာမှာပဲကိုင်နေတာနော်
အဲ့ဒါဂိုင်နေပြီးတော့မြင်အဲ့အဖွဲရပဲဂိုင်နေတာအဲ့ဖွဲရဂိုင်နေပြီးတော့မှနော်သူ့နဲ့ပတ်သက်တဲ့ဟာဒီမှာဝီလမြန်မာ family ဆိုလဲအဲ့ဒီ website အဲ့ website မှာဒီမှာတန်လွင် project တန်လွင်ဆိုတာအဲ့တော့ဒါ WMF ဒီဝီလမြန်မာဆိုတဲ့ဟာကရုပ်ရက်ကြည့်လိုက်ရင်တော့ဒါဒီဖြစ်လာမယ်နော်ဒီ page ကိုတွေ့မယ်ဒါပေမဲ့အဲ့ဒီ page မှာရှိတဲ့ဒီ site ကလည်းပဲသူက WMLS ဆိုတဲ့အဖွဲပဲအဲ့ဒါကပဲနော်အကုန်လုံးထိန်းချုပ်ပြီးတော့ဒီငွေကြေးကိစ္စတွေအကုန်လုံးလုပ်နေတာသူတို့ငွေကြေးကိစ္စတွေတော့လုပ်နေတဲ့ဟာဘယ်ကနေပြီးလှမ်းထိန်းချုပ်နေတော့စန္တာကရာကနေပြီးတော့လှမ်းပြီးထိန်းချုပ်နေတယ်နော်အဲ့ဒါနဲ့ပတ်သက်တဲ့ဒီမှာရှိတဲ့ငွေသူနဲ့ပတ်သက်လို့ဝင်တဲ့ site တွေငွေဆွဲပြောင်းတဲ့ဟာတွေဓာတ်တွေအကုန်လုံးကိုကျွန်တော်တို့ record ပေးတယ်နော်အဲ့တော့ရေးချင်းပေါ့တော့သူတို့အိတ်ထဲရောက်ထပ်ပြီးလုပ်တာပဲလေသူတို့ထိတ်အိတ်ထဲရောက်အောင်အမျိုးမျိုးလုပ်တာပဲဒါတော့ရှေ့တန်းမှာနော်ပြည်သူတွေကတိုက်နေတယ်မြောက်ပိုင်းမဟာမိတ်တွေကတိုက်နေတယ်တော့အရေးကြီးနေတဲ့အချိန်မှာဆိုရင်သူတို့ကဘာလို့ပဲလုပ်နေလဲဆိုတော့သူတို့ပဲအသာစီးယူပြီးတော့နော်သူတို့ပဲနော်နေရာယူပြီးတော့သူတို့ပဲပတ်စံရိတ်ဖို့လုပ်နေတာဒီ project ပဲလုပ်နေတာနော်ရောင်းလို့ပြည်သူတွေတိဖို့ကနော်နော်ဒိဋ္ဌားဖို့ကဘာလဲဆိုရင်ဒီအချိန်မှာနော်တကယ်တမ်းတိုက်တဲ့လူတွေကအလှခံနေတယ်အလှလက်ခံမနေဘူးဘာ project မှလည်းမလုပ်ဘူးနော်တရားတော်အခုကဘာ project လုပ်တာကြားဘူးလေဒီ DNA တို့ MNDA တို့BBA လို့ project လုပ်တာတခါမကြဘူးသူတို့ကနေပြီးအခု project ဘာမှမလုပ်ဘဲတော့တကယ်တိုက်တော့ဒီမြို့တွေလည်းကျွန်တော်တို့အများကြီးသိမ်းနိုင်ပြီမြို့ပေါင်း10မြို့လောက်သိမ်းနိုင်တယ်နောက်ပြီးတော့သူတို့ရဲ့တန့်ကားတွေလည်းအစီ9စီးလောက်ရောက်တယ်ဟောင်ဝေစာအမြောက်2လက်လောက်ကိုရောက်တယ်နော်ရတယ်ဒါမျိုးတွေရောလက်တွေရလာတာအဲ့လက်တွေရလာတဲ့အဖွဲ့ဒီအစီတွေကတကယ်တိုက်နေတဲ့အဖွဲ့တွေကဘာ project မှလုပ်မနေဘူးဒီအချိန်မှာခင်ဗျားတို့ဘာ project ညာ project ဘလို့ရင်တော့ဒါခွက်ခေါက်နေအကြောက်ခွဲခေါက်ဖို့လိုတယ်ဆိုတော့လေဒီ NUG အနေနဲ့ကမတရားသုံးဖြုံထားပြီးတော့အခုတို့မှငွေမရှိဘူးငွေလည်းမရှိဘူးနောက်တစ်ချက်ကလည်းပဲနိုင်ငံเจ้าကပြည်ပြေးဆိုးသွားဆိုပြီးရက်တရအောင်လည်းပတ်စံမရှိတော့ဘူးเนาะဘာမှပြည်မှာတော့တို့ဘယ်လိုမှအဆိုးရတော့ဖြစ်မှာတော့မဟုတ်ဘူးသူကသူလားဟန်ခံပြီးပြပြီးလုပ်နေတာတကယ်တကယ်မှာတို့ကเนาะတကယ်ဥဆောင်ပြီးတော့တိုက်ပွဲတိုက်ခေါင်းဆောင်နေတဲ့ဒီ TNA တို့ AAA တို့ဒီလိုအဖွဲ့အစည်းကတို့ကတို့လမ်းစဉ်နဲ့တို့အဖွဲ့အစည်းပုံတွေရှိပြီးသားပဲနော်ဗမာပြည်နယ်မှာလည်းပဲဗမာပြည်စစ်မှန်တဲ့ဗမာပြည်နယ်ဖြစ်လာအောင်နော်ဗမာတော်လိုင်းတပ်တွေဖြစ်တဲ့ဒီ MNRA တို့ BPRA တို့ Local PDF တို့ဒါတွေလည်းပါနေတယ်ထို့အတူပဲ NUG အောက်မှာနေတဲ့စိုးစောညာလည်းပဲပြည်သူနဲ့အတူတိုက်ပွဲဝင်နေတဲ့ဒီပကပတချို့တွေလည်းရှိတယ်ဒါတွေကပဲအခြေခံပြီးတော့ပဲပြည်သူကနေပြီးထောက်ခံတဲ့ပြည်သူကိုယ်စားလှယ်အစ်စ်အမှန်နေဖို့နော်အမှန်တကယ်ရွေးချယ်ဖို့ဒါကျွန်တော်ပြောတာတော့နောက်ကြပါဘူးသူတို့ကသူတို့တော့ရှိနေပြီးသားပဲနော်အဲ့လိုလေလှုပ်ဖို့လိုတယ်။ဘာကြောင့်လဲဆိုတော့ဒီပါတီမှဗမာပြည်အနေပြည်သူတွေအနေနဲ့ရဆိုရင်အရင်က NLD ပါတီဓာတ်ရင်းခမားတို့ကိုနော်ဒီစစ်အာဏာရှင်ရဲ့ဖနှတ်အောက်ကစစ်ဖနှတ်အောက်ကလွတ်ကဲအောင်ကယ်ဆယ်နိုင်တယ်လို့ခမားတို့ကအရင်တော့နော်ယူဆခဲ့တယ်။ဒါကတော့မဲရွေးပဲပေါ့လေဟာမဲနဲ့ပတ်သက်လို့ဒီလွတ်တော်တဲမှာနော်မဲတွေရတယ်အနိုင်ရတယ်ဆိုတော့ဒါ NLD နိုင်မှဖြစ်မှာဟုတ်။ဘာကြောင့်လဲ NLD အနိုင်မှတတ်မှတ်တဲ့ဘာကြောင့်ဟိုအစိတ်သားဆိုတဲ့အကောင်ကြီးလည်းရှိနေတာဟုတ်။အဲကျန်တဲ့85ရာခိုင်နှုန်းမှာမှ NLD ကအကုန်လုံးတော့ဒီတိုင်းမှာပဲသူကအစိုးရဖွဲ့နိုင်မှာဒါကပြီးွားပြီလားအတိတ်မှာကြံခဲ့ပြီနော်အခုက NLD တွေပါရရရေးမကြည့်တော့ဘူးတကယ်တကယ်ပြည်သူကိုတကယ်တမ်းတိုက်ပွဲဝင်နေတယ်မြောက်ပိုင်းညီတော်နဲ့ပူးပေါင်းပြီးတော့ပဲကျွန်တော်ဗမာ PDF တွေကလည်းနော်ညို့တွေတခုခုသိမ်းနိုင်အောင်လုပ်ရမယ်ဒီအချိန်မှာပဲပြည်သူလူထုကလည်းပဲကိုတက်နေတဲ့နီးနဲ့နော်ဒီစကားစကိုတော်လာရမယ်ဒီအချိန်မှာတော့ကျွန်တော်တို့ဗာပြန်ဖြစ်တင်တယ်ဆိုတော့ဗျာဒါတော့ကျွန်တော်ပြောတာအကြံကတော့ဟိုအန်ရဲကင်းပါလေလို့ပေါ့လေဒါဒီလိုတာဝုံတီးတာတွေပါလေပြန်ပြန်ဖြစ်လာတင်တယ်နော်တာဝုံတီးတာတွေပါလေအဲ့လာတွေပြန်ဖြစ်လာတင်တယ်ဒါကြောင့်လဲဒီကောင်တွေတော့ပြနေရပိုပြအောင်ပိုချင်းရောက်အောင်လို့ပို့လို့တယ်ရောက်ပြောက်တော်လိုင်းရဲ့စပိုင်းမှာတာဝုံတွေတီးကြတယ်ဒါဒီချိန်တော့ဒီစကားစာအင်ကြီးအာကြီးရှိနေတာဟုတ်ဒီချိန်မှာဒီကောင်တွေကရှေ့တန်းထွက်ပြီးတော့မှနော်ဟိုရှေ့တန်းမှာပြနေတဲ့ချိန်မှာခင်ဗျားတို့နောက်တန်းကလူတွေရတယ်ပဲတကယ်တော့တို့စစ်ကားတွေကိုကသွားပြီးတော့နော်ဓာတ်စီပလင်းပုံးနဲ့ကိုင်းမပြစ်နိုင်ရင်လေလေရတယ်ခင်ဗျားတို့မီးပိတ်ပြီးတော့ကိုင်းဟိုတန်ပုံးဝိုင်းခါကိုပို့လို့တယ်နော်ဒါအကုန်လုံးတစ်ခုခုလုပ်ဖို့လို့တယ်ပြည်သူအကုန်လုံးနော်ဓာတ်စီတစ်လုံးနဲ့ပဲပါဖို့လို့တယ်ပါဖို့လို့တဲ့အဲ့လိုပါတော့မှဘလို့ဖြစ်သွားမလဲဆိုရင်ရှေ့မှာလည်းတိုက်နေရတယ်ရှေ့မှာလည်းပဲရောပေးကြတာတော့တော့လေနောက်တန်းမှာလည်းပဲနေ့စဉ်နဲ့မြကိုင်းတန်ပုံးဒီရဒုံးနဲ့လုံနေတယ်ဆိုတော့ဒီကောင်တွေကတော့တော့တွေးပြက်သွားမယ်အဲ့တွေးပြက်တဲ့အချိန်မှာကိုကထပ်ပြီးတော့လုပ်ဖို့လို့တယ်ဒါရီရမလို့တပီလုံးအနေနဲ့ဒီတော်လာရင်းမှာဆိုရင်ဒီအချိန်မှာတန်ပုံးပြီးဖို့ကအခုမှနော်တန်ပုံးပြီးဖို့အချိန်ကရောက်လာတာနော်အဲ့ဒါလည်းကျွန်တော်တစ်ချက်ပြောရင်လေအဲနောက်တစ်ခုကတော့နော်ဒီတော်လာရင်းမှာကကျွန်တော်ဘာဖြစ်ခဲ့တယ်လဲဆိုတော့
ကျွန်တော်ကခေါင်းဆောင်နော်ခေါင်းဆောင်ထားဖို့လို့လေကျွန်တော်ရဲ့တမိုင်းတွေ့ကြုံညာနော်ကျွန်တော်ကလူနာမည်တဦးတယောက်တော့ကျွန်တော်ဆွဲထုတ်ပြီးပြောစရာတော့မရှိဘူးကျွန်တော်ရှစ်လေးလုံးကာလမှာနော်တော်လိုင်းလုပ်ခဲ့တယ်ရှစ်လေးလုံးမှာတကယ်တမ်းဦးဆောင်ခဲ့တာကတော့အဲဒီတော့ ABSDF ပေါ့လေအဲဒီတော့ ABS ရမရှိသေးဘူးဗျနော် SCS ဆိုတာရှိတယ် Students Computer Students Supervision Committee ကအဲ့လိုရှိတာပေါ့လေဒါပါလဲဆိုတော့ကျောင်းသားတပိတ်လှုပ်ရှားမှုနော်အဖွဲ့ဆိုတာနော်ဟို coordinate လုပ်တဲ့အဖွဲ့အဲ့ဒါပေါ့ ABS ကနောက်မှပေါ်လာတာနော်အဲ့ဒါအဲ့မှာဆိုရင်ဒီကျောင်းသားတွေကတမကတွေကနေပြီးတော့ကျောင်းသားတွေကနေခေါင်းဆောင်ပြီးတော့မှဒီရှစ်လေးလုံးဖြစ်လာခဲ့တယ်ရှစ်လေးလုံးဖြစ်လာတဲ့အခါမှာတကယ်တမ်းကိုမြေပြင်မှာတပိတ်မှောက်ဆန်းသားပြပြီးအသေးခါတိုက်ပွဲဝင်ခဲ့တဲ့လူတွေကတော့အဲ့တုန်းကနော်ဒီအသေးခါမြေတိုက်ခဲ့တဲ့တပိတ်တပ်သားတွေဒါတွေကတကယ်တမ်းအသေးခါတိုက်ခဲ့တာအဲ့လိုအသေးခံတိုက်လို့လည်းပဲမြို့တော်ခါမရှိမှာနော်လူသားပွဲကြီးဖြစ်သွားတယ်ဖြစ်သွားပြီးတော့မှနောက်စိတ်တွင်ပြုတ်ကြသွားတယ်စိတ်တွင်မပြုတ်ချခင်အထိဒီစစ်ကားတွေကနော်ကျွန်တော်ဆိုရန်ကုန်မှာနေတာပေါ့ဒီအဲ့စစ်ကားတွေကလမ်းပေါ်ထွက်ရပြီးတော့တွေးတဲ့လူရောက်ပြစ်နေတာပဲနော်အဲ့လိုပြစ်နေတဲ့အချိန်မှာတော့လမ်းပေါ်မထွက်ရရဘူးကနော်ဘယ်ချိန်မှာလမ်းပေါ်အလုံးရင်းနဲ့ထွက်လာကြလဲဆိုတော့ဒီစိမ့်နေပြုတ်ကြပြီးတော့ဒေါက်တာမောင်မောင်တက်လာတယ်တက်လဲလာတော့သူကမာရှယ်လောပိန်လိုက်ပိန်လဲပိန်လဲတော့စင်တွေမျိုးစုံဆောင်ပြီးတော့မှကဲလူလူကောင်းကောင်းတွေတက်လာတာလူလူကောင်းတွေတက်ပြီးကရေးရေးလဲလဲကပြောကြတာပေါ့လေဟုတ်လားအဲ့ဒီမှာအပြောကောင်းတဲ့လူတွေကဒါကောင်းဆောင်ဖြစ်လာတာပဲလေထို့ပဲလူလူသိမ့်ချီပြီးတော့လည်းပဲဒီစင်ထင်ပြီးတော့မှဝင်ပြီးတော့ပြောခိုင်းတဲ့လူကလည်းဒါကောင်းဆောင်ဖြစ်သွားတာပဲအဲ့တော့တကယ်တကယ်မှာကကျွန်တော်တို့ကအတွေ့အကြုံကျွန်တော်ယူရမယ်ဆိုရင်အဲ့ဒီတော့တော့ပြာကြီးနော်ဒီကျောင်းသားတမကမှာရှိတဲ့ကျောင်းသားဒီအနေနဲ့ကဆိုရင်သူတို့ကဒါလူငယ်တွေဖြစ်နေတယ်လေဟုတ်လားလူငယ်ဖြစ်နေတဲ့ကျောင်းတက်နေတဲ့ကျောင်းသားတွေဆိုတော့အတွေ့အကြုံရှိတဲ့လူတွေနော်အစင်လာရှိတဲ့လူအစင်လာတော့သူတို့တော့လုံးတော့မဟုတ်ဘူးလေဒါပေမဲ့ဒါမှကျွန်တော်တို့ဘာမှလူမျိုးကဟိုအဖေအမေနော်ဒီမိသားစုမှာဟိုပြည်သူကောင်းဆောင်ဖြစ်ခဲ့တဲ့လူတွေကသူသားသမီးရလဲကအော်တိုမက်တစ်နေရာရတာပဲအနောက်နိုင်ငံတွေကအဲ့လိုမဟုတ်ဘူးခင်ဗျားများအဖေကဘာကြီးဖြစ်နေလဲခင်ဗျားတို့သားတော့ခင်ဗျားတာမန်လူလူပဲတာမန်ပြည်သူပဲကိုတော်မကူနော်ပြည်သူကရွေးလာဒါပေမဲ့ကျွန်တော်တို့ကနော်ဗမာအပါဝင်အာရှနိုင်ငံတွေမှာကတော့ဒိုင်နက်စတီကအရေးကြီးတယ်လားကိုမီသားစုကအရေးကြီးတယ်အဲကိုမီသားစုမှာအဖေနာမည်ကောင်းအမေကနာမည်ရှိတယ်ဆိုရင်သာသူသားသမီးရတဲ့အော်တိုမက်တစ်နေရာရတာပဲလေအဲဒါတွေပဲဒီလိုဟာကြောင့်မလို့ဒီဗမာယုံကြည်မှုအတွက်ကျွန်တော်တို့ကဒီခေါင်းဆောင်တွေကိုကျွန်တော်ကရွေးလိုက်တယ်ဒါပေမဲ့အဲ့ဒီခေါင်းဆောင်တွေကတကယ်တကယ်မှာဗမာပြည်ကိုနော်တကယ်ဒုက္ခရောက်အောင်လုပ်နေတဲ့ဒီစစ်ဖနာကိုဖယ်ရှားဖို့သူကမလုပ်ခဲ့ဘူးเนาะဒီစစ်တပ်နဲ့ပဲတွေ့ဆုံဆွေးနွေးပြီးတော့ပဲငင်းကြတဲ့ဒီနဲ့လုံမယ်ဆိုတာเนาะဒါမျိုးလုပ်တယ်အဲဒါမျိုးလုပ်တော့ဘာဖြစ်လဲเนาะစစ်တပ်ကဂုတ်ခွာစီးနေလို့မယ်ဒီဟုတ်လားစစ်တပ်ကဂုတ်ခွာစီးနေတယ်ဘာမှစစ်တပ်ကိုမပြောရဲမဆိုဘူးဘာမှမလုပ်ဘူးထို့အတူပဲဒီ NLD เนาะအစိုးရတက်ခဲ့တဲ့ကာလမှာအရင်ကသိန်းစိန်เนาะအစိုးရလက်ထက်မှာ60ကျောက်ဂါကြီးဆိုရဲเนาะဥပဒေထုတ်လိုက်တယ်နော်အဲ့တော့60ယောက်ဂါကြီးနဲ့တရားစွဲခိုင်းနော်ဒီထောင်ထုံးနဲ့ကြာနိုင်တယ်ပေါ့လေအဲ့ထောင်သုံးနဲ့ကြာနိုင်တဲ့အမှုနဲ့စွဲရင်ဘာမှဒီမှာအာမခံမပေးဘူးနော်အာမခံမရဘူးဒါပေမဲ့ဒီ NLD တက်တဲ့ကာလမှာတော့အဲ့60ယောက်ဂါကြီးဆိုတဲ့ဥပဒေကိုသူကလုံးဝမပဲဖြစ်ဘူးအဲ့ထောင်သုံးနဲ့ကနေထောင်ထင်းနဲ့လျှော့ကြလိုက်တော့ထောင်ထင်းနဲ့ဆိုတော့ဒါအာမခံလျှောက်လို့ရတယ်အဲ့အာမခံလျှောက်လို့ရတော့ဘာဖြစ်လဲဆိုအာမခံရဖို့အတွက်လည်းပဲအကြံဖန်လုပ်ရတာပေါ့ဟုတ်လားဘယ်နဲ့သိမ့်ပေးမှဒီတရားသူကြီးကဘယ်လောက်ပေးမှအဲ့မှာရှိနေဆိုတဲ့ကောင်တွေကဒီတရားသူကြီးရဲ့အမှုနော်ပွဲစားတွေဖြစ်ပြီးတော့အဲ့မှာလည်းအမျိုးမျိုးရိတ်ကြတာပေါ့အဲ့တော့ဘာကိုပြောချင်လဲဆိုတော့ဒီ66ဂါကြီးဆိုတဲ့ဒီဥပဒေကသိမ့်စိန်ဆိုတာထုတ်လိုက်တာသိမ့်စိန်ဆိုတာထုတ်တဲ့ဒီမတရားတဲ့ဥပဒေကိုတည်ဖြတ်မဲ့စားဒီဥပဒေကိုပဲဆက်ထားတယ်ထို့သူဒီ NLD ပါတီကိုတည်းကလည်းသူ့ဝေဖန်တဲ့လူတွေကိုဒီ66ဂါကြီးနဲ့တရားဆွဲတယ်နော်အဲ့တော့66ဂါကြီးနဲ့တရားဆွဲတာတော့ဒါဥပဒေကြောင့်လည်းလုတ်တလို့ဒီပန်ဆယ်လိုတို့ဘာလို့ဒီဟာမဒီနော်ဟိန်းတော်ညိုဟိန်းတော်ညိုဘာလို့အဲ့တော့တော့ဒီလောက်နာမည်မမထွက်သေးဘူးပြပန်ဆယ်လိုဟာမနော်ဒီ NLD ကိုဝေဝါတဲ့လူတို့ပက်ပက်ဆက်ဆက်ဆဲတာဟိုမှာဂိုရှယ်လေးတို့ကရေးလဲဆဲတာဒါမျိုးတွေလုတ်တာဒါမျိုးတုတ်တဲ့ဟာတွေကိုလည်းခွင့်ပြုနေတာရဲ့အခုလည်းခွင့်ပြုနေတော့မယ်အခုတတိလည်းဒီ MOD ကနေပြီးတော့ဒီရီမွန်တို့ကတင်းကျင်တာတွေတင်းနေတယ်အရက်ပလင်းမှတင်းနေအဲ့ဟိန်းတော်ညိုဆိုတဲ့ကောင်ကနော်သူတို့အောက်ဆွဲနေကောင်လိုက်တိုက်ခိုက်နေဒါမျိုးဆက်လုတ်နေတာပဲအဲ့တော့ဒါမျိုးလုပ်နေတဲ့ဒီဟာတွေကဘာလဲဆိုတော့ဘာမှခင်ဗျာဒီမိုကရေစီရဲ့အနှစ်သာရလည်းမဆိုင်ဘူးဒီမိုကရေစီမှာဒီလိုအောက်တန်းကြကြနဲ့တိုက်ရမယ်ဆိုရဲဟာတွေကိုလည်းသူတို့နားလည်းမလဲဘူး
သူတို့နဲ့မဲရဖို့သူတို့ခုံနေရရဖို့သူတို့မဲရဖို့သူတို့ခုံနေရရဖို့ပဲသူတို့ကဥတီနေတာအဲ့တော့ဒီလိုဥတီနေတဲ့ဒီနိုင်ငံကြီးသမားတွေကပဲသမားပြည်ကိုဆက်ပြီးအုပ်ချုပ်တဲ့အတွက်ဒီ NLD ဆိုတာတက်တဲ့9နှစ်တာကာလမှာလည်းပဲပြည်သူတွေကနော်အများကြီးညှော်မှန်းခဲ့တယ်နော်ဘာမှဟုတ်ဒီပါကြီးပြောင်းလဲမှုမရှိဘူးနော်နောက်တစ်ခုကလည်းအရင်ကဆိုရင်အရင်တော့ကဒီစာကာစာဆိုတာမပါဝင်ဘူးလေမဆာလာကြည့်နော်ပြည်ထဲမှာဒီတာမန်ဝန်ထမ်းတွေတာမန်ပြည်သူလက်လုပ်လက်စားတွေကအခွန်ဆောင်တာမလို့ဘူးနော်အခွန်ကတော့ဒီစီးပွားရေးလုပ်ငန်းကြီးတွေဆောင်ရတယ်နိုင်ငံရောက်သွားပြီးအလုပ်လုပ်တဲ့လူရှောင်ရတယ်။သို့တော်လည်းပဲဒီ NLD တက်တဲ့ကာလမှာလာတာမနော်ဒီဝန်ထမ်းတွေကအစအခွန်ဆောင်ခိုင်းတယ်။သို့တော်လည်းပဲအခွန်ကင်းလို့ခွင့်ရနေတာကတော့ဒီနော် MBC ဒီစစ်တပ်ရဲ့နော်စစ်တပ်တွေကြီးစိုးတဲ့လုပ်ငန်းတွေကသူလောကမထီရဘူး။မြန်မာစီးပွားရေးဥပိုင်လီမိတဲ့လောကမထီရဘူး။တကယ်တကယ်နော်စစ်တပ်နဲ့ပေါင်းနေတဲ့ခရိုနီတွေလောကမထီနိုင်ဘူး။အဲ့ဒီကောင်တွေကဆက်ပြီးအခွင့်အရေးယူလုံးမယ်။ဒီလိုဒါကြောင့်မို့ဆက်ပြီးအခွင့်အရေးယူတဲ့အတွက် NLD တက်တဲ့ကာလချောက်လုံးမှာခဏခဏကျွန်တော်တို့ကြုံရတယ်ပြည်လူတွေကိုကလည်းမြေကိုပိတ်ခါတာတွေကလည်းနော်နောက်တော့ဘိုးကြီးနေမျိုးတွေအဖမ်းခံရတဲ့ကိစ္စမျိုးတွေဒါမျိုးတွေလေဘာမှဒီ NLD အနေနဲ့ကနော်ကူညီမှုကာကွယ်မှုမရှိခဲ့ဘူးမရှိတဲ့အပြင်နော်တကယ်တမ်းကတော့ပြည်သူနဲ့အတူတိုက်ပွဲဝင်နေလာရေးအနစ်နာခံခဲ့တဲ့ပါတီဝင်တွေနော်ဒီလိုကလည်းနေရာကမရတော့ဘူးဘယ်လိုနေရာတွေရောက်ရလဲဆိုတော့ဒီပတ်စာနဲ့ဝင်ပြီးတော့မှနော်ဝင်လို့လည်းပေါက်ဝင်တဲ့လူတွေနေရာရလာတယ်ဒီ NLD လော်ဘီလုပ်တဲ့ရုပ်ရှင်မင်းသားမင်းသမီးတွေဒီလော်ဘီတွေနေရာရတယ်တကယ်ပြည်သူအတွက်တိုက်ပွဲဝင်နေတဲ့နော်ဒီ NLD ပါတီဝင်တွေထောင်ကျခါပြီးဘဝပြတ်တဲ့လူတွေကဘာနေရာမှမရဘူးမရတဲ့အတွက်ဒီလိုနော်ချစားတဲ့ပုံစံမျိုးဒီလိုဖြစ်နေတာတွေကရှင်းရှင်းပြောရင်ကျွန်တော်တို့ကအစိမ်းရောအနီရောအတိုင်းပြည်ကိုဖျက်နေတာပဲကျွန်တော်တို့ဒီကအစိမ်းလည်းမလိုဘူးအနီလည်းမလိုဘူးကျွန်တော်တို့ဘာပဲလိုလဲဆိုတော့ကျွန်တော်တို့အနေနဲ့နော်ပြည်သူ့ရဲ့ရက်တည်တဲ့ပြည်သူ့သားကောင်းတွေပဲလို့တဲ့ကျွန်တော်တို့ကပြိဿံကိုလည်းခေါင်းဝတင်စရာမလိုဘူးခြင်တဲ့လက်ကောင်းဖို့တင်မလို့ဒေါင်းလည်းကောင်းဖို့တင်ဘာကြောင့်ဒေါင်းလို့ခြင်တော့ပြိဿံပဲပြိဿံပြိဿံနော်ကျွန်တော်တို့ကလူသားတံပန်တွေးတော်ပြီးတော့လူသားရဲ့လူသားအကျိုးစီးပွားကျွန်တော်တို့ပြည်နော်ဗမာလူမျိုးတွေတိုင်းရင်းသားတွေနော်ရိုင်းရာအပါအဝင်လူမျိုးဘာသာစုံအတွက်ရက်တည်တဲ့နော်လူသားဆန်တဲ့လူသားအတွက်ကြည်တဲ့လူသားကိုဂီယူဆိုင်တဲ့ဒီလိုခေါင်းဆောင်တွေပဲကျွန်တော်တို့လိုတယ်ဒီလိုခေါင်းဆောင်တွေကိုပဲကျွန်တော်တို့ကရှေ့ဆက်ပြီးတော့နေရာပေးဖို့ရှိတယ်ကြောင်လို့ပြည်သူတွေအနေနဲ့ကတော့ဒီချိန်မှာကျွန်တော်ပြောချင်တာကခင်ဗျားတို့ခေါင်းဆောင်ကိုနေရာအဆင်နဲ့ယူမဲ့လူကိုခင်ဗျားတို့ဘယ်တော့မှမတင်ပါနဲ့ခင်ဗျားတို့ကိုယ်တိုင်တိုက်ပွဲဝင်နေဟုတ်တယ်တိုက်ပွဲဝင်တဲ့လူတွေနော်ခင်ဗျားတို့ကိုယ်တိုင်ခေါင်းဆောင်လို့တိုက်ပွဲဝင်တဲ့ခလေးတွေကြီးဆက်တွေခင်ဗျားတို့တော်တယ်တတ်တယ်ခင်ဗျားတို့ကိုယ်တိုင်ခေါင်းဆောင်လို့နော်ခင်ဗျားတို့မြေပြင်မှာတိုက်ပွဲဝင်ပြီးပြည်သူတွေရပ်တည်တဲ့လူတွေခင်ဗျားတို့ကိုယ်တိုင်ခေါင်းဆောင်လို့အဲ့ဒီခါမှာတော့ရတော့ပြောပါဘောလေကျွန်တော်တို့ကတော့တွေ့ကြုံမရှိပါဘူးလေးလာတင်ဖို့လို့ရက်ကိစ္စမျိုးဒါတွေကဖြစ်လာမယ်ဘာကြောင့်လဲဗမာပြည်သားနော်ဒီနေ့ဒါနော်ဟိုတိုင်းပြည်သားကောင်းပါကူမဲ့ဟာတွေကတော့ရောကြီးပဲကြမ်းလို့ကျွန်တော်တို့အနေနဲ့ဆိုရင်နော်ကျွန်တော်ကဒီတော်လိုင်းရေးကာလမှာနော်ဂုံလူဆောင်ဘွဲ့တွေကျွန်တော်တို့ကကျွန်တော်တို့နဲ့တွဲဖက်ပါဝင်တဲ့စိတ်ကလေးမဲ့ယူလာစီနဲ့နော်ပူပေါင်းပြီးတော့ဘုံရုပ်ကွာမော်တို့ဘုံရုပ်ဘောကျော်ရဲတို့ဘုံရုပ်နေလာမြားတို့ဘုံနဂါတို့နော်ရခိုင်ကเออบ่ยกท้อมใหญ่နိုင်လို့ကျွန်တော်တို့ကနေပြီးဖွဲ့တွေကျွန်တော်တို့ကစီစဉ်ပေးတာကဆိုရင်ဒီတိုင်းသားခေါင်းဆောင်တွေကိုကျွန်တော်တို့ကဂုံပြုတဲ့အနေနဲ့သူတို့အားပေးတဲ့အနေနဲ့ကျွန်တော်တို့လုပ်တာဖြစ်တယ်အဲ့လိုเนาะလုပ်တဲ့ခေါင်းဆောင်တွေကိုဒီလိုဖွဲ့ပေးကြောင်းကြင်ညာတဲ့အခါမှာဆိုလေတိုင်းသားတွေအကုန်လုံးအားလည်းဗမာအပါဝင်ပေါ့လေကချင်ပုံကျောင်းကနေပြီးဒီဖွဲ့ပေးဆိုရင်ဗမာတွေကလည်းအများကြီးဝိုင်းပြီးတော့ထောက်ခံကြတယ်ဒါကဘာလဲဆိုတော့ကျွန်တော်တို့ကเนาะဒီခေါင်းဆောင်တွေအနေနဲ့ကလည်းပြည်သူတွေအနေနဲ့ကဗမာလူမျိုးကသူတို့မုန်းတာမဟုတ်ဘူးဒီနိုင်ငံရေးသမားတွေကြောင့်ဖြစ်နေတယ်ဆိုတာကိုသူတို့လည်းသဘောပေါက်နားတယ်လေအဲဒါကြောင့်မလို့တခုချိန်မှာဆိုရင်ဒီမြောက်ပိုင်းမှာအမိဖွဲ့တွေတိုက်တဲ့ခါမှာနော်ရှင်းရှင်းပြောရင်မြောက်ပိုင်းဖွဲ့ဆိုရင်ဒီမှာပါလာတိုင်းသားလူမျိုးပေါင်းစုံအကုန်လုံးပါနေတာပြည်တော်စုနော်ဒါအားလုံးနဲ့တိုင်းသားလူမျိုးပေါင်းစုံပါဝင်တဲ့တော်လိုင်းဖြစ်နေလာကြောင့်မလို့ဒီလိုတော်လိုင်းကြီးမှာနော်ဒီလိုအခြေခံလာတဲ့ဒီတော်လိုင်းကြီးမှာဆိုရင်ဒီလိုကာလမှာကျွန်တော်တို့ခေါင်းဆောင်တွေကိုအားပေးရမယ်နော်ဟိုခင်ဗျားကဟိုအာဏာရသွားမယ်တမန်တော်ဖြစ်သွားမယ်ဆိုရင်တော့နိုင်ငံတကာလာမယ်လေခေါ်လာဟိုနိုင်ငံဟိုတက္ကသိုလ်ကြီးတွေကလည်းဂုံလူဆောင်ဘွဲ့ယူပါဒီတက္ကသိုလ်ကြီးတွေကလည်းအဲဘာပွဲပြလာမယ်မပူနဲ့နော်လာမယ်ခင်ဗျားကအာဏာရခင်ဗျားကတမန်တော်ဖြစ်ခင်ဗျားကိုဂုံပြုမဲ့တွေလာမယ်ဒါပေမဲ့ဒီအချိန်ကာလမှာတော့နော်တော်လိုင်းအတွက်လုံနေတယ်ဆိုတော့နော်နိုင်ငံတကာကတော့ကြည်နေမှာပဲသူတို့အကျိုးစားရှိမယ်ဆိုလာမယ်နော်အကျိုးစားမရှိတဲ့သူဆိုတော့မလာဘူးလေဒါပေမဲ့ကျွန်တော်တို့ကနော်ကိုလူမျိုးကိုခေါင်းဆောင်ချင်းချင်းကို
ကိုယ်ကိုယ်တိုင်အားပေးပြီးကိုယ်တိုင်အားပေးထောက်ခံရမှာမယ်နော်တိုင်းသားတွေနဲ့ဒီနော်ဒီခေါင်းဆောင်တွေနဲ့ဗမာတွေနဲ့တက်နိုင်သလောက်နားလည်မှုရှိအောင်ကျွန်တော်တီးဆောက်ရမယ်ဒီလိုကျွန်တော်တို့ကနော်ရည်ဝဲတာဖြစ်တယ်ရောက်မလို့ဒီကာလတွေမှာဆိုရင်ကျွန်တော်တို့အနေနဲ့ဆိုရင်ဒီတိုင်းသားတွေရဲ့နော်သဘောကိုလည်းကျွန်တော်တို့နားလည်ရမယ်သူတို့ရဲ့စိတ်ဆန္ဒတွေတို့လိုရင်းလားလည်းနားလည်ရမယ်ဒီလိုနားလည်ဖို့ဟိုကျွန်တော်တို့ကအရေးကြီးတယ်ရောက်မလို့ဒီကာလမှာဒီလိုနော်ဟိုပြည်တော်တိုင်းသားတွေအချင်းချင်းဖက်ဒရယ်ကိုလိုလားတဲ့လူတွေတူးနဲ့တူးနားလည်ပြီးတော့ပြည်သူကိုထိတိယောက်ဥဆောင်မဲ့ဒီခေါင်းဆောင်တွေဟာဒါလင်းနိုင်ငံကိုဥဆောင်ပေးနေနော်အဲ့တော့ပြီးတော့မှဒါလေဟိုထုတ်ပြပြီးဒီလူလာလာမယ်ဒီလူကပြန်ပြီးတက်မယ်ဒါတော့ခင်ဗျာမလုပ်ပါနဲ့ဒီအချိန်မှာတော့သူတို့ကစကားစကားတော့ဘလို့ထပ်ပြီးကြံစီမလဲဆိုတော့သိပ်ပြီးသူတို့အခြေအနေမကောင်းတော့ဘူးဆိုရင်သူတို့ကမေးအောင်လိုက်ခဏဖယ်လိုက်မယ်ဟုတ်လားဒေါ်အောင်ဆန်းစုကိုပြန်လွတ်တာလည်းလုပ်ရင်လုပ်မယ်နော်လုပ်တဲ့အခါမှာကြာရင်တော့အဲ့ဒီမှာဘယ်ဘက်သွားမလဲကျွန်တော်နော်ဘယ်ဘက်သွားမလဲစကားစကားနဲ့ပဲပြန်ပြီးတော့ခင်ဗျားတို့ရေးချစီရေးလုပ်မလားဒါလုံးလုံးကတော့ခင်ဗျားကိုမှားမယ်လေဟုတ်လားမှားမယ်ဘလို့မှခင်ဗျားကိုလုံးလုံးမရဘူးဒီလိုလုံးလုံးကတော့ပြန်လဲဆွဲလို့မရဘူးကျွန်တော်တို့အနေနဲ့ရှေ့ကိုပဲဆက်သွားရမယ်ရှေ့ဆက်သွားတဲ့ခါမှာလည်းပဲနောက်အနာကဗမာနိုင်ငံမှာနိုင်ငံခေါင်းဆောင်လုပ်မဲ့လူသည်ပြည်သူရဲ့နော်အကြက်တဲသုံးအခြေအနေပြည်သူတွေဒုက္ခရောက်သုံးအခြေအနေဒီအခြေအနေမှာပြည်သူနဲ့ရပ်တည်ပြီးတော့မှအတူတူကာကွယ်ပြီးနော်စောင့်ရက်တဲ့လူတွေဒီလိုလူတွေဒါခေါင်းဆောင်ဖြစ်တဲ့ကျွန်တော်လည်းကောင်းအောင်မလို့ရင်းဘူးเนาะခင်ဗျားတို့ပေးလည်းမယူကျွန်တော်လည်းမဖြစ်သင့်ဘူးဘာကြောင့်ကျွန်တော်ကနိုင်ငံသားမှနေရလीဟုတ်လားဗမာပြည်ထဲမှာနေပြီးခင်ဗျားတို့နဲ့အတူရက်တိတိုက်ပွဲဝင်တဲ့ခင်ဗျားတို့ဥဆောင်တဲ့လူတွေခင်ဗျားတို့အတွက်တကယ်တမ်းတိုက်ပွဲဝင်တဲ့လူတွေကာကွယ်ပေးတဲ့လူတွေဒါလင်เนาะကချင်ဖြစ်ဖြစ်ကရင်ဖြစ်ဖြစ်မွန်ဖြစ်ဖြစ်ရခိုင်ဖြစ်ဖြစ်ကိုးကန်ဖြစ်ဖြစ်เนาะဘယ်ဘာသာဖြစ်ဖြစ်ဘယ်ဘာသာဘာသာရေးခွဲခြားရမလို့ဘူးသူတို့ဒါလင်ဗမာနိုင်ငံရဲ့ခေါင်းဆောင်ဖြစ်တင်တယ်ညမလို့ကိုယ့်ရဲ့ခေါင်းဆောင်ကိုဒီမှာဥဆောင်ခဲ့တဲ့လူတွေကိုဒါလည်းဗမာပြည်သူလူထုကအဓိကထားပြီးရွေးချယ်ဖို့လိုတယ်။ဒီလောက်ထိကျွန်တော်တို့ဆိုးဝါးခါးသီးခဲ့တဲ့တမိုင်းတစ်ခေတ်ကနောက်တစ်ခါပြန်ပြီးမဖြစ်ဖို့အတွက်နော်ဗမာပြည်သူပြည်သားတွေနိုင်ငံရေးအသိအမြင်ရှိပြီးတော့နော်ဖက်ဒရယ်စစ်မှန်တဲ့ဖက်ဒရယ်လေစင်ကိုတိဆောက်ဖို့အရေးကြီးတယ်ဆိုတဲ့အကြောင်းကိုဒီညကျွန်တော်ပြောရင်းနဲ့ညီကုန်းချုပ်ပါတယ်။ကျေးဇူးတင်ပါတယ်။